အကြတောင်းခြင်းကြောင့်ဖြစ်တတ်သောနောက်ဆက်တွဲကျန်းမာရေးပြဿနာများကာကွယ်ရေးနှိုးဆော်ချက်အကြတောင်းခြင်းကြောင့်အသက်ရောင်ခြင်းအသက်ချောက်ခြင်းအသက်ကန်ဆာဖြစ်ခြင်းတွေးအံ့ခြင်းအစာအိမ်ယောဂဖြစ်ခြင်းနှလုံးယောဂဖြစ်ခြင်းအုံနောက်နှင့်အာယုံကျောယောဂဖြစ်ခြင်းတန်းတေပန်းညှို့ဖြစ်ခြင်းတာသမီမရခြင်းတို့ဖြစ်ပါသည်စိတ်ကျန်းမာရေးဆံရပြဿနာနေဖြင့်စိတ်ဖောက်ပြန်ခြင်းစိတ်ကြွစိ
မှန့်ညံရောဘာပျက်စီးခြင်းအုံနောက်ပျက်စီး၍တငယ်ပြန်ရောဂါဖြစ်ခြင်းတို့ဖြစ်တတ်ပါသည်အရံမူခြင်းကြောင့်ရာဇဝတ်မှုများကိုဆင်ခြင်မှုကင်းမဲ့စွာပြုမှုတတ်ပြီးလူမှုရေးစီးပွားရေးအိမ်တော်ရေးကျန်းမာရေးများထိခိုက်စေပါသည်တို့ဖြစ်ပါ၍ကျန်းမာရေးလူမှုရေးစီးပွားရေးထိခိုက်မှုများမဖြစ်ပေါ်စေရန်အရက်တောက်သုံးမှုမှရှောင်ကြဉ်ကြပါရန်ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနမှတိုက်တွန်းနှိုးဆော်အပ်ပါသည်ခင်ဗျာ